ဖျားခင်အာဒံကိုပထမဆုံးလူအာဒံကိုဖျားဖန်ဆင်းတဲ့အခါမှာဖျားနဲ့တူအောင်ဖျားနဲ့ဝိညာဉ်ချင်းမျိုးတူအောင်ဖန်ဆင်းပြီးတော့ဖျားရဲ့ဉာဏ်ကိုလည်းဒီထဲမှာထည့်ထားတယ်ဖျားဟာနာဝိညာဉ်ဖြစ်တဲ့အတွက်ကြောင့်ဖျားဖန်ဆင်းတဲ့ပထမလူအာဒံဒီလည်းဝိညာဉ်ဖြစ်တယ်ဖျားဟာတန့်ရှင်းတဲ့အတွက်ကြောင့်ဖျားဖန်ဆင်းတဲ့လူဒီလည်းတန့်ရှင်းဖျားခင်ကောင်းမြတ်တဲ့အတွက်ကြောင့်ဖျားဖန်ဆင်းတဲ့လူလည်းကောင်းဖျားဟာစဉ်းစားတတ်တယ်ပိုင်းခြားတတ်တယ်ပညာရှိတဲ့ဖျားဖြစ်တဲ့အတွက်ကြောင့်ဖျားဖန်ဆင်းတဲ့လူလည်းဖျားလိုပဲစဉ်းစားတတ်တယ်ပိုင်းခြားတတ်တယ်ခွဲဉာဏ်ရှိတဲ့ဖျားဉာဏ်ရှိတဲ့ဖျားရှိဖြစ်တဲ့လူဟာအဲ့ဒီဖျားနဲ့တူတယ်ဖျားဟာထာဝရတဲ့ရှင်ဖျားဟာဘယ်တော့မှမပူနိုင်ဘယ်တော့မှမနာဘယ်တော့မှမတည်အဲ့တော့ဖျားဖန်ဆင်းတဲ့လူအာဒံဒီလေမပူမနာဘူးမတည်နိုင်ဘူးဖျားဖန်ဆင်းတဲ့လူဟာတန်ရှင်းတယ်အပြစ်ကင်းမကောင်းတာမရှိဘူးချွတ်ငင်းတာမရှိဘူးဖျားဖန်ဆင်းတဲ့လူဟာကောင်းတယ်တိတ်ကောင်းအဲ့ဒီဖန်ဆင်းထားတဲ့လူဖျားဖန်ဆင်းတဲ့လူဟာဖျားဖန်ဆင်းထားတဲ့ဒီကောင်းကင်များရဲ့မြေကြီးရဲ့တစ်ပင်ရဲ့တတ္တဝါရဲ့အားလုံးထဲမှာဆိုရင်လူကအစစ်အမြင့်ဆုံးပဲအဲ့တော့မှတ်မိလို့ရအောင်ဖျားဖန်ဆင်းတဲ့အသက်ရှိသောအရာပေါ့အသက်ရှိသောအရာထဲမှာ၃မျိုးရှိတယ် lowest အနိမ့်ဆုံးအသက်ကတော့တစ်ပင်အပင်မျိုးစုံတစ်ဖူပန်းပင်စားတဲ့အပင်လေးတစ်ပင်လေးအဲ့ဒီအပင်လေးဟာအနိမ့်ဆုံးသက်ရှိဖြစ်တယ်အဲ့ဒီအနိမ့်ဆုံးသက်ရှိဟာဖန်ဆင်းတဲ့နေရာမြေကြီးမှာပေါက်တဲ့နေရာရှင်တဲ့နေရာမှာသူကအမြဲတမ်းနေတယ်သူကဟိုပြည့်ဒီမပြေဘူးနောက်တစ်ခုကဝိညာဉ်မရှိဘူးနောက်ပြီးတော့ soul လို့ခေါ်တဲ့အုံနောက်မရှိဘူးမစင်စားတတ်ဘူးဉာဏ်ပညာမရှိဘူးချစ်တတ်တယ်မုန်းတတ်တယ်ဆိုတာတစ်ပင်မှမရှိဘူးတစ်ပင်ကတော့အသက်ရှိတို့တော့အုံနောက်မရှိဉာဏ်မရှိမစင်စားတတ်ဘူးမချစ်တတ်ဘူးမတနာတတ်ဘူးတစ်ပင်ညာစိတ်မဆိုးတတ်ဘူးအဲ့ဒါအနေဆုံးတက်ရှိဖြစ်တယ်အဲ့ဒီအနေဆုံးတက်ရှိပြီးမြင့်တော်တက်ရှိအတွက်ဖြစ်တယ်စာဝတ္တကိုသုံးဖို့ဖြစ်တယ်အဲ့တော့မြင့်တော်အသက်ဆိုတာတတ္တဝါများတရိစ္ဆာန်များနောက်တနည်းနဲ့ပြောရင်ဒီနှမျိုးရှိတယ်မြင့်တဲ့တက်ရှိကတတ္တဝါများတရိစ္ဆာန်များအဲ့တော့တရိစ္ဆာန်ဆိုတာအုံနောက်နည်းနည်းတော့ရှိစဉ်းစားတတ်တယ်စိတ်ကြတော့လေချစ်တတ်တယ်မုန်းတတ်တယ်စိတ်ဆိုးတတ်တယ်ပြီးတော့ကိုပြေးတယ်အဲ့တော့သူတို့ကနေနဲ့အပင်လေးဟိုပဲစားပြီးတော့အသက်ရှင်တယ်ဟိုတော့ကဖျားဖန်ဆင်းစားတော့မှာပေါ့အဲ့ဒါဆိုရင်ဥပမာပြောမယ်ကြားလို့ချစ်တဲ့တို့ဆိုတာတကောင်မကိုက်သူတို့ကလည်းမျက်စားတာပဲမျက်စားတကွာဖြစ်တယ်တကောင်နဲ့တကောင်ကိုက်စားတာမဟုတ်အဲ့တော့တရိစ္ဆာန်ဒီဆိုတာခုနပြောတဲ့အုံနောက်နည်းနည်းရှိတယ်ဉာဏ်ရှိတယ်စဉ်းစားတတ်တယ်ချစ်တတ်တယ်မုန်းတတ်တယ်ပြေးလွှားတယ်အဲ့ဒါတရိစ္ဆာန်တတ္တဝါ
မြင့်တဲ့တတဝါထဲမှာကောင်းကင်တမန်များဆိုတာမြင့်တော်တတဝါဖြစ်တယ်ကောင်းကင်တမန်ကျတော့ဝိညာဉ်ဖြစ်တယ်တရိစ္ဆာန်ကျတော့ရုပ်ဖြစ်တယ်ကောင်းကင်တမန်ကျတော့ဝိညာဉ်ဖြစ်တယ်ဝိညာဉ်ဖြစ်တဲ့ကောင်းကင်တမန်ကတော့ဉာဏ်ရှိတယ်ဉာဏ်အုံနောက်တရိစ္ဆာန်ထက်တော့ပိုအုံနောက်ရှိတယ်ပိုစဉ်းစားတတ်တယ်ပိုတွေးခေါ်တတ်တယ်ချစ်တတ်တယ်တနာတတ်တယ်တတ္တဝါတတ္တဆိုတာခုနှစ်တတ္တရဲ့အဓိပ္ပာယ်ခုနှစ်တရိစ္ဆာန်နဲ့တတ္တဝါမတူဘူးအဓိပ္ပာယ်မတူဘူးတတ္တဝါလို့ပြောရင်ကောင်းကင်တမန်ရဲ့တတ္တဝါဖြစ်တယ်လူဆိုရင်မြင့်တဲ့တတ္တဝါဖြစ်တယ်တတ္တဆိုတာခုနှစ်တတ္တဝါဆိုတော့သူကတက်ရှိတဲ့တတ္တဝါထဲမှာသူ့မှာအာယုံ9ပါးရှိခုနပြောပြီးအာယုံ9ပါးဆိုတာအဲ့ဒီကောင်းကင်တမန်တွေကျတော့သူကအာယုံ9ပါးနဲ့သူတို့ကတရိစ္ဆာန်ထဲမြင့်တယ်သူတို့ကျတော့ဖျားကိုတည်တယ်ဖျားကိုဆက်သွယ်လို့ရတယ်ဖျားကိုတည်ယုံကဘူးယုံကြည်ခြင်းလည်းရှိတယ်တရိစ္ဆာန်ကျတော့အုံနောက်ရှိတယ်ဒါပေမဲ့ဖျားမတည်ဖျားနဲ့စဉ်းစားတတ်ဘူးဖျားနဲ့ဆက်သွယ်မှုမရှိဘူးကောင်းကင်တမန်တွေကျတော့ဖျားနဲ့ဆက်သွယ်လို့ရတယ်သူတို့ကတတ္တဝါဖြစ်တယ်ဘာဖြစ်လို့လဲဆိုရင်အာယုံ9ပါးရှိဒါကြောင့်မလို့တတ္တဝါလို့ခေါ်တာအဲ့ဒါ higher level လို့ခေါ်တယ်မြင့်တဲ့တက်ကခုနနေနဲ့တက်ဖြစ်တဲ့အပင်လေးပဲစားပြီးတော့အတုံးပြပြီးတော့အသက်ရှင်သူတို့ကဟိုပြည့်ပြီးလို့ရတယ်တွာလာလို့ရတယ်ကောင်းကင်တမန်ဆိုရင်မြေရှိုးမှုပြန်နိုင်တယ်တွာလာလို့ရတယ်အဝေးတွားနိုင်တယ်အမြန်နှုံးတဲ့အဝေးတွားနိုင်တယ်ကောင်းကင်တမန်ဒီ higher life ဖြစ်တယ်မြင့်တဲ့အသက်ဖြစ်တယ်နောက်အသက်တစ်မျိုးရှိတယ် highest life အမြင့်ဆုံးအသက်ဆိုတာအဲ့ဒါလူပဲဖြစ်တယ်လူဟာကောင်းကင်တမန်ထက်ပိုမြင့်ဘာကြောင့်လဲလူဟာကောင်းကင်တမန်ထက်ပိုမြင့်တယ်ဘာကြောင့်လူကိုဖျားဖန်ဆင်းတဲ့အခါမှာလူရဲ့ဝိညာဉ်ဟာဖယားနဲ့မျိုးတူတယ်ဖြစ်ဖယားနဲ့မျိုးတူတယ်ဖယားနဲ့မျိုးတူတဲ့အတွက်ကြောင့်ဖယားနဲ့ထိဆက်လို့ရတယ်ဖယားနဲ့ join လုပ်လို့ရတယ်ပေါင်းဖက်လို့ရတယ်ပေါင်းဖက်လို့ရတယ်ထိတ်များလို့ရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်လူရဲ့ဝိညာဉ်ဒီဖယားရဲ့ဝိညာဉ်နဲ့ထိဆက်လို့လည်းရတယ်ဆက်သွယ်လို့လည်းရတယ်ပေါင်းဖက်လို့လည်းရတယ်တလုံးတဝတည်းလည်းဖြစ်လို့ရလို့လူဒီကောင်းကင်တမန်ထက်မြင့်ကောင်းကင်တမန်လည်းဝိညာဉ်ပဲဖယားလည်းဝိညာဉ်ပဲလူလည်းဝိညာဉ်ပဲဒါပေမဲ့ကောင်းကင်တမန်ရဲ့ဝိညာဉ်ကဖယားနဲ့ထိဆက်လို့မရဘူးဖယားနဲ့တော့ဆက်သွယ်လို့ရတယ်ဒါပေမဲ့ဖယားနဲ့ထိဆက်လို့မရဘူးသူတို့ကဖယားကိုတည်နိုင်တယ်ဖယားကိုယုံလို့ရတယ်ဒါပေမဲ့ဖယားနဲ့ပေါင်းဖက်လို့မရဘူးကောင်းကင်တမန်လူကြတော့ကောင်းကင်တမန်ထက်အမျိုးအစားပူမြင့်အခုဖယားနေတဲ့ဖယားရဲ့နိုင်ငံတော်တို့ကောင်းကင်ဘုံလို့ခေါ်တဲ့နေရာမှာတစ်ပင်ရှိတယ်ပန်းပင်ရှိတယ်ငါရှိတယ်ငှက်ရှိတယ်ကြားရှိတယ်ကြက်တစ်ရှိတယ်ဆင်ရှိတယ်ခွေးရှိတယ်မြင်းရှိတယ်နွားရှိတယ်တိုးရှိတယ်ဆက်ရှိတယ်ကောင်းကင်ဘုံမှာဖျားနေတဲ့နေရာမှာတတ္တဝါမျိုးစုံရှိတယ်ဒီကဘာမြေကြီးထက်ပိုစုံတယ်ပိုများတယ်ကောင်းကင်ဘုံမှာဖျားနေတဲ့နေရာမှာပန်းပင်တစ်တီးပင်စားပင်ဆိုရင်ပိုးတော်များတယ်ကဘာမြေကြီးထက်ပိုများတယ်ပိုစုံတယ်ပိုပြီးတော့အများကြီးရှိတယ်အဲ့ဒီကောင်း
ကောင်းကင်ဘုံမှာရှိတဲ့ဖြစ်ပင်ပန်းပင်တတ္တဝါတွေကလည်းဝိညာဉ်ပဲဖြစ်တယ်။သို့တော့ဖယားနဲ့မျိုးမတူဘူး။လူနဲ့မျိုးမတူဘူး။လူပဲဖယားနဲ့တွားမျိုးတူနေ။လူရဲ့ဝိညာဉ်ဟာဖယားရဲ့ဝိညာဉ်နဲ့မျိုးတူတဲ့အတွက်ကြောင့်လူရဲ့ဝိညာဉ်ဒီကောင်းကင်တမန်တွေထက်ပိုအစစ်မြင့်တယ်ပိုတန်ဖိုးရှိတယ်။ဘာကြောင့်လဲဆိုလူရဲ့ဝိညာဉ်ဟာဖျားနဲ့ပေါင်းဖက်လို့ရခြင်းအောင်ဖျားသခင်ကဖန်ဆင်းထားခြင်းကြောင့်ဖြစ်တယ်။နောက်တစ်ခုကလူရဲ့ထဲမှာဖျားရဲ့တဏ္ဍာတော်ကိုထည့်ထားတယ်ဆိုတာအတိတ်ကဖျားကကြွလာပြီးတော့လူထဲမှာလာပြီးတော့ကိန်းဝတ်လို့ရတယ်။အဲ့ဒါကလူရဲ့ထူးခြားချက်ပဲလူရဲ့ထူးမြတ်ခြင်းပဲဘာကြောင့်လဲဆိုရင်ဖယားကိုယ်တော်တိုင်လူထဲကြွဝင်ပြီးတော့လူထဲမှာနေပေးမှာအဲ့ဒါခုဟာအထူးခြားဆုံးအကောင်းဆုံးအရာပဲဖြစ်တယ်လူရဲ့ထူးမြတ်ခြင်းအဲ့တော့ created life လို့ခေါ်တယ်ဖန်ဆင်းခံအသက်သုံးမျိုးရှိတယ်အနည်းဆုံးတစ်ပြည့်အမြင့်တရိစ္ဆာန်နဲ့တတ္တဝါများဆိုတော့ကောင်းကင်တမန်အမြင့်ဆုံးလို့ပြောရင်လူဖြစ်တယ်လူဟာဖျားဖန်ဆင်းတဲ့တတ္တဝါထဲမှာအမြင့်ဆုံးပဲအကောင်းဆုံးပဲအဲ့တော့အဲ့ဒီလူမှာ nature ပကတိနှစ်ခုရှိတယ်ဝိညာဉ်ပကတိရုပ်ပကတိအတ္တနှမျိုးရှိတယ်နာမ်တဲ့ရုပ်တဲ့နှစ်ခုရှိတယ်အဲ့ဒါလူဟာအမြင့်ဆုံးပဲလူဟာအမြင့်ဆုံးပဲဘုရားဖန်ဆင်းခံအသက်အလုံးထဲမှာလူဒီအဆင့်အမြင့်ဆုံးအမြတ်ဆုံးလူဖြစ်ရခြင်းဒီအမြတ်ဆုံးလူဖြစ်ရခြင်းဒီအကောင်းဆုံးဖြစ်တယ်အဲ့ဒီဘုရားဖန်ဆင်းထားတဲ့လူဖန်ဆင်းကစားတော့ငါလူဒီမအိုမနာမသိနဲ့ရုပ်တဲ့ရောနံတဲ့ကောနှမျိုးစလုံးမအိုမနာမသိအဲ့တော့ခုဒီနေ့ပါနေလားနည်းနည်းပါပါပြောခဲ့မအိုမနာတဲ့တဲ့မြတ်ပြန်နေစပြီးတော့မအိုမနာတဲ့အတဲ့အကြောင်းသွားတော့အဲ့တော့အေဂျင်ဥယျာဉ်မှာရှိတဲ့အာဒံဧဝါတို့ဒီမအိုမနာမသိနိုင်သူတို့ရဲ့ဝိညာဉ်ရောသူတို့ရဲ့ရုပ်ခန္ဓာရောမအိုမနာမသိနိုင်အဲ့ဒီမအိုမနာမသိတဲ့အတဲ့ရဲ့ခန္ဓာကိုယ်ရှိတယ်အပြစ်မရှိဘူးကောင်းတဲ့ခန္ဓာကိုယ်ဖြစ်တယ်တန့်ရှင်းတဲ့ခန္ဓာကိုယ်ဖြစ်တယ်တန့်ရှင်းတဲ့ဘုံနောက်အတွေးရှိတယ်ဖယားရဲ့ glory ဖယားရဲ့ဖုံးတော်ရောင်ကြီးရသူတို့ကိုလွှမ်းထားဖယားရဲ့ဖုံးဖယားတကူဖယားအာနာဖယားပညာဖယားရဲ့ကောင်းမြတ်ခြင်းတွေအာဒံနဲ့ဧဝါတို့ထဲမှာရှိတယ်သူတို့ကဒီကဘာပေါ်မှာဆိုရင်အဲ့ဒီလူဟာအဆင့်အမြင့်ဆုံးပဲဉာဏ်ရှိဆုံးပဲအတော်ဆုံးအထက်ဆုံးပဲလူကဘုရားဖန်ဆင်းထားတဲ့တရိစ္ဆာန်ထက်မြင့်ယုံကတတ္တဝါလို့ခေါ်တဲ့ကောင်းကင်တမန်ထက်တောင်ဉာဏ်ကိုရှိကိုစဉ်းစားတတ်တယ်ကိုပိုင်းခြားတတ်တယ်ကောင်းကင်တမန်လည်းပဲဖျားနဲ့ဆက်သွယ်လို့ရတယ်ဖျားပြောတာနားထောင်တတ်တယ်ဖျားကိုသိတယ်ဖျားကိုယုံတယ်ဒါပေမဲ့လူကကောင်းကင်တမန်ထက်ပိုမြင့်တယ်လူရဲ့ဝိညာဉ်မှာလည်းအာယုံခုနှစ်ခုရှိတယ်
တတ္တဝါလူလည်းတတ္တဝါထဲမှာပါတယ်အာယုခုနှစ်ခုရှိတဲ့ဝိညာဉ်ထဲမှာအဲ့ဒီလူရဲ့ဝိညာဉ်နဲ့ကောင်းကင်တမန်ဝိညာဉ်ရှိရင်လူရဲ့ဝိညာဉ်ကဟိုးမြင့်ဘာဖြစ်လို့လဲဆိုဖျားနဲ့ဒီလိုထိလို့ရတယ်ပေါင်းဖက်လို့ရတယ်နောက်ပြီးတော့ဖျားကိုလည်းကိုယ်ထဲမှာလက်ခံလို့ရတယ်လူကကောင်းကင်တမန်အတိုင်းမျိုးလူရတဲ့ခွင့်ရင်းမျိုးကောင်းကင်တမန်မရအဲ့တော့ဤဒီဥယျာဉ်တော်ကလူဒီမအိုမနာမတိယေရှုကားတိုင်းမှာတည်ပြီးနောက်လူဒီ number 1 redemption ကဲ့တင်ခြင်းရရွေးနှုတ်ခြင်းခံရနှစ် reconciliation ဖယားနဲ့တင်မြတ်ဖွင့်ရသွားတယ်သို့ regeneration ဝိညာဉ်အသက်တစ်မွေးဖွားလာလူရဲ့ဝိညာဉ်တည်နေတဲ့ဝိညာဉ်ကပြန်ရှင်သွားတယ်အဲ့ဒါ regeneration လို့ခေါ်တယ်ပြီးရင်လေ restoration ဟိုးအာဒံဤဝါတို့ဤရင်ဥယျင်ခေတုံးကအချီအနေကိုပြန်ရောက်ဖွင့်ရသွားတယ်အဲ့ဒါ restoration ကိုခေါ်တာအဲ့ဒီဥစ္စာရဲ့အဓိပ္ပာယ်ကတော့မအိုမနာမတည်တဲ့အသက်ကိုရအဲ့ဒါကိုထာဝရအသက်ရတယ်လို့ခေါ်မအိုမနာမတည်တဲ့အသက်ဘယ်အချိန်ကစရတယ်ဆိုရင်ကားတိုင်မှာယေရှုအတိခံတဲ့နေ့ရစပြီးတော့လူသားအားလုံးကိုအဲ့ဒီထာဝရအသက်ပြန်ရယေရှုခရစ်ရဲ့ဝိညာဉ်ကိုလက်ခံတော့သူဟာထာဝရအသက်ရထို့အဲ့ဒီဖယားကလူကိုထာဝရအသက်လက်ဆောင်ပေးတယ်ဒါထာဝရအသက်ထာဝရအသက်အဲ့ဒီထာဝရအသက်ကြီးသားတော်ယေရှုခရစ်ရဲ့ဝိညာဉ်ထဲမှာရှိတယ်အဲ့တော့ယေရှုခရစ်ရဲ့ဝိညာဉ်ကိုလက်ခံရင်ထာဝရအသက်ရယေရှုခရစ်ရဲ့ဝိညာဉ်ကိုမရတော့သူဒီအသက်ကိုမရယေရှုခရစ်ရဲ့ဝိညာဉ်ကိုရတော့သူဒီအသက်ကိုရပြီပါတက်တယ်ဆိုရင်ထာဝရအသက်ထာဝရအသက်နှမျိုးရှိနှမျိုးရှိဖယားစကားကိုအာဒံနာမထောင်တဲ့အခါမှာတဲ့အာဒံနဲ့ဧဝနာမထောင်တဲ့အခါမှာဤတင်ဥယျင်ဆိုတာ paradise ကိုခေါ်ပမာလို့ဆိုရင်ပရတိတုဥယျင်ဤတင်ဥယျင်ကိုပရတိတုဥယျင်လို့ခေါ်တယ်အဲ့ဒီကနေနှင်ထုတ်ခံရနှင်ထုတ်ခံရတဲ့အခါမှာအာဒံကိုဆုံးရှုံးသွားတယ်အဲ့ဒီဤတင်ဥယျင်အပြင်ထွက်လိုက်တာနဲ့အိုခြင်းနာခြင်းတည်ခြင်းပင်ပန်းခြင်းဆင်းရဲခြင်းဒုက္ခရောက်တော့တာဤတင်ဥယျင်အပြင်ရောက်တာနဲ့အဲ့ဒီဒုက္ခရောက်တော့တာဤတင်ဥယျင်မှာနေတော့ကဖယားဥယျင်လို့ပြောရင်ဥယျင်ဆိုတာလူစိုက်တဲ့ဥယျင်မဟုတ်ဘူးအဲ့ဒီဥယျင်ကဖယားကိုယ်တိုင်စိုက်ထားတာဥယျင်လို့ပြောရင် choice plants trees fruits trees choice ဖယားရွေးချယ်ဖယားရဲ့အုံနောက်နဲ့ဖယားရဲ့အတီနဲ့ရွေးချယ်ထားတဲ့အပင်တွေကိုဖယားကိုယ်တိုင်စိုက်ထားတာကိုဥယျင်လို့ခေါ်တယ်လူစိုက်တဲ့ဥယျင်မဟုတ်ဘူးနော်လူစိုက်တဲ့ဥယျင်မဟုတ်ဘူးဖယားကိုယ်တိုင်စိုက်တဲ့ဥယျင်ဥ
ဥယျာဉ်လို့ပြောရင်ရွေးထားတဲ့အပင်ကိုစိုက်ထားတာသူ့ဘာသူပေါက်ချင်တဲ့အပင်ပေါက်တဲ့အပင်မပါဘူးလူအတွက်သုံးကြတဲ့အပင်မပါဘူးလူအတွက်အာဟာရဓာတ်မဖြစ်တဲ့အပင်မပါဘူးလူအတွက်အကျိုးရှိတဲ့အပင်ပဲဖျားကရွေးပြီးတော့ဖျားကိုယ်တိုင်စိုက်တဲ့အပင်ကိုဥယျာဉ်လို့ခေါ်တယ်ဥယျာဉ်ဆိုတာစီးလည်းရှိအဆောင်လည်းရှိစီးလည်းရှိတယ်အဆောင်လည်းရှိတာကိုဥယျာဉ်လို့ခေါ်တယ်ဒါကြောင့်မလို့အာဒံဧဝတို့ဒီဥယျာဉ်ရဲ့အပြင်ဘက်ကိုနှင်ထုတ်ခံရတဲ့အခါမှာပြောင်းဝင်လို့မရတော့ဘာကြောင့်ဝင်လို့မရအဆောင်ရှိလို့စီယိုလည်းရှိလို့ပြောင်းဝင်လို့မရတော့အဲ့တော့ဒီဥယျာဉ်လို့ပြောတဲ့ဥယျာဉ်ထဲမှာအာဒံဧဝတို့နေတဲ့အချိန်မှာလှုပ်ရှားစရာလို့လှုပ်ရှားစရာလို့စားဖို့တောက်ဖို့ပူပင်စရာမလိုဘူးနဲ့ချန်နောက်လာနောက်နှစ်စားဖို့တောက်ဖို့ပူပင်စရာမလိုဘူးဒါပေမဲ့နော်ဒီဥယျာဉ်အပြင်ဘက်ကိုနှင်ထုတ်ခံရတာနဲ့တိုင်တဲ့အာဒံဧဝတို့ပင်ပန်းတော့တာလှုပ်ရှားလှုပ်မှစားတဲ့ဘဝရောက်သွားနဖူးဘဝချွေကြမှပဲစားရတဲ့ဘဝရောက်သွားတယ်။ဘာကြောင့်လဲဆိုရင်ဘုရားစကားနားထောင်လို့အဲ့ဒီပရတိတုဥယျာဉ်ကနေနှင်ထုတ်ခံရတဲ့အခါကျမှသူကလှုပ်ရှားရတယ်။ကားတိုင်မှာယေရှုတည်ကြီးတဲ့နောက်အဲ့ဒီတက်တိုင်မှာတည်တဲ့ယေရှုဒီအပြစ်ရှိတဲ့ကျွန်တော်တို့ရဲ့ပြစ်ဒဏ်အတွက်အပြစ်ရဲ့အခါပေးယုံမကပေးယုံမကဘူးပေးယုံမကဘူးအပြစ်ကြွေးကို penalty of sin punishment of sin ကိုပေးယုံမကယေရှုရဲ့အတည်ခံခြင်းထဲမှာဘာပါလိမ့်တယ်လဲဆိုတော့ restoration ပါအတိတ်ကအဲ့ဒီဥယျာဉ်အပြင်ဘက်ရောက်သွားတဲ့အပြစ်သားကိုခွင့်လွှတ်ခြင်းရလို့မကဘူးခွင့်လွှတ်ခံရတဲ့လူဒီခွင့်လွှတ်ခံရတော့သူယေရှုရဲ့သွေးနဲ့စီးကြောခံရတော့သူယေရှုဟာကိုယ့်ရဲ့အပြစ်ရဲ့အဖို့ခပေးပြီးလို့လက်ခံတော့သူဒီအဲ့ဒီပရတိတုဥယျာဉ်ထဲကိုတခါတည်းဝင်ခွင့်ရပါတခါတည်းဝင်ခွင့်ရပါလက်ခံတဲ့အချိန်မှာဝင်ခွင့်ရတယ်တေကောင်းကင်ဘုံရောက်မှလူဒီတေမှကောင်းကင်ဘုံရောက်မှဒီဥယျာဉ်ထဲရောက်တာမဟုတ်ဘူးပရတိတုဥယျာဉ်ဆိုတာအဲ့ဒီယေရှုရဲ့အပြစ်ကြွေးဆက်ခြင်းကိုလက်ခံပြီးချင်းအဲ့ဒီပရတိတုဥယျာဉ်ထဲတောင်းဝင်ခွင့်ရတယ်တောင်းဝင်ခွင့်ရရင်ဖျားပေးတဲ့ထာဝရအသက်နှမျိုးရှိနှမျိုးရှိတမျိုးကအာဒံဧဝတို့ရဲ့ကိုခန္ဓာနဲ့ဝိညာဉ်နှစ်ခုကမဟုတ်မနာမသိအာဒံဧဝတို့နဲ့ရဲ့ဝိညာဉ်နဲ့ယုတ်ခန္ဓာမဟုတ်မနာမသိအဲ့ဒါက created life ဖန်ဆင်းခံထာဝရတဲ့ဖန်ဆင်းခံရတဲ့အသက်ထာဝရတဲ့မဟုတ်မနာမသိအခုဘုရားကထာဝရတဲ့ပြီးတယ်ဆိုတာအဲ့ဒီယုတ်တဲ့မဟုတ်မနာမသိတဲ့ယုတ်တဲ့တခုတည်းပြီးတာမကတခုတည်းပြီးတာမကအဲ့ဒီဥယျာဉ်အလယ်မှာအသက်ပင်ဆိုတာတပင်ရှိအဲ့ဒီအသက်ပင်ကထာဝရအသက်ပဲ
a tapping Sura Taura Tate, Eri Taura Teka, Paya E Taura Te, Paya E Taura Teka, uncreated divine life of God. Paya Ye Nantati, Pansin Come Ho, Pansin Shin Ye a dead, got any eating Uyin and Lema Shi Ye a dead. Hallelujah. Any at that being go, Piat King got any Uyin him a Sakara, Ada Iwaru Sasi Jeno, Sakabila, that he meant to run near Masachi Wabu. To run near Masachi Wabu. Dodo, a cool, ye should be Jano ye Kayame Dida, Dretchano Kayame, a Pita, Dretchano Usati Biba, to Te Piro to a Pitri Sapiro, Jano Maje was Yamuro. Lekani Eddie eating Uyan head and Dwapinya. Yaku Dwapinya, Yoniano. Yaku Dwapinya. Era Bechinga Sales, 80 dozen who nick Rega Piapi de Queen Yive. I don't any Uyan have yan yelling Tawra that Namyoshi. Pansin Kanya de Luye Tawra that got the coup. Pansin Makanya de Payaye Nante Tawra that got no tap the Kushi. No Kushi. I don't Tawra at that Namyo Yaga General born again pit there you go be. Born again to be the what Taurat that Namuya Hare Surahu Tibulu, Tibul Loyum Gau, apply the Pulu, let me eddy Payabi the Taurat that Namu Tega, none said that she would. But John is him. Payaga Taurat that Namu baby me. Yoke that wood. A cookie put that the sweeney de Kana would have my Payaga Taura that Tebabi. Yoke that Taura that Pansin Kade, yoke that Taura that Guru, any put that the Kana would have my Tebabi. Bajan is with Payaga, Mo Manamati, Mopone de Kanda, Winyana Kanda, a thick. Di Kanda sa a thick beaming. Eddie a dead hammer, ma, Luye, yoke deck or Eddie hammer, Bima. Bima got Kuti, Tinkaya Dene, Tinkaya Dega Diosa, Payabide, Tawra yoke Dega Diosa, Dilo set Bima, Dilo set Bima, Diosa, Tinkaya de Bima, so Bima, Tawra Dego Dilo set Bima. Dilo Tilo, your Bima Ho. Louis that Biorano. I don't know the Nina Bion. Payana King and General Taura that baby. Eddie Taura that Sura. Payaya Daro, Yishukri, winning Temashi. Payaya Daro, Yishukri, winning Tema Taura that she. Eddie. Payabim let some Taura that would do Gini, Yishukri, winning would let her Eddie Taura that young. Let me connect you, Sonny. Luria Loma Tenkaya. Luria Loma Tenkaya. Oda Pipi, Muslim Pipi, Hindu Pipi, Kriani Pipi, Mueria Krian Pipi, Pipi, Boda, Pipi, Ten Osia. A putting Osia Kipsy at Yam Willa, Willa de Ludiga, Tinkaya, then Willa de Prejo, Eddie Tinkaya, that the yin Nayebe, winning and Nayebe. Edo, Nayebe, the Lama, the local Tanalumia. Edo, Lumia Chedo, Lulem Pion Cow. Noir, queer, wet, and Winsalunia. The rest of the people, you need a new people in it. Davime, Piabi, the Taura that will that canyon door.
အဲ့ဒီသင်္ခါရအသက်နဲ့တည်တဲ့လူကသူ့ရဲ့ရုပ်ခန္ဓာကိုလောကမှာထားခဲ့ရင်အဲ့ဒီဖျားပြီးတဲ့ထာဝရအသက်နဲ့ကောင်းကင်ဟိုညီကြီးတစ်ကောင်းကင်တစ်မှာတွားနေရင်ဒီလူတည်လူပဲပြန်ဖြစ်တယ်လူတော့ပြန်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒါကရုပ်သက်လူဤရုပ်သက်ကိုယုံကြည်လက်ခံရင်ဒီလူတည်ရင်လူတော့ပြန်ဖြစ်တယ်အေဒီဥယျာဉ်ထဲမှာထာဝရတဲ့နှမျိုးရှိခုနပြောတဲ့လူရဲ့အတက်ကထာဝရတဲ့ဖယားရဲ့အသက်ရဲ့ထာဝရတဲ့ဖယားရဲ့အသက်ကနန္တဲ့အဲ့ဒါအေဒီဥယျာဉ်အလယ်မှာရှိတဲ့အသက်ပင်လို့ခေါ်တဲ့အဲ့ဒီအသက်ပင်ဟာဖယားရဲ့အသက်ဖြစ်တယ်ဖယားရဲ့အသက်ဆိုတာunlimited no beginning no end ဒီဖန်ဆင်းခံရတဲ့လူရဲ့အသက်ဆိုတာအစရှိတယ်အဆုံးရှိတယ် limited လူရဲ့အသက်အစရှိတယ်အဆုံးရှိတယ်ဖန်ဆင်းခံဖြစ်တယ်ဖယားရဲ့အသက်အစမရှိအဆုံးရှိ unlimited နောက်တနည်းနဲ့ပြောမယ်ဖယားကလူရဲ့အသက်ထဲမှာလူရဲ့ရုပ်သက်ထာဝရသက်ထဲမှာဘာမှမရှိဘူးတကိုးမရှိဖုံးမရှိပညာမရှိကောင်းတာမရှိဘူးငြိမ်သက်ခြင်းမရှိဘူးကြွယ်ဝခြင်းမရှိဘူးလူရဲ့ထာဝရသက်ထဲမှာဘာမှမရှိဘူးဖယားရဲ့ထာဝရသက်ထဲမှာအကုန်ရှိတယ် everything အကုန်ရှိတယ်တကိုးရှိတယ်အာနာရှိတယ်ဖုံးရှိတယ်ပညာရှိတယ်ငြိမ်သက်ခြင်းရှိတယ်ချစ်ခြင်းရှိတယ်ဝမ်းမြောက်ခြင်းရှိတယ်ဖြောင့်မတ်ခြင်းရှိတယ်တန်ရှင်းခြင်းရှိတယ်ကောင်းမြတ်ခြင်းရှိတယ်စိတ်ရှိခြင်းရှိတယ်တည်ခံခြင်းရှိတယ်ဖယားရဲ့အသက်ထဲမှာအကုန်အစုံရှိတယ်ဖယားရဲ့အသက်ထဲမှာနောက်တနည်းပြောမယ်ခရစ်တော်ရဲ့အသက်ဟာဖယားရဲ့အသက်ခရစ်တော်ထဲမှာအကုန်စုံရှိတယ်အလင်းရှိတယ်ဖုံးရှိတယ်တကူရှိတယ်အာနာရှိတယ်ပညာရှိတယ်ဉာဏ်သက်ခြင်းရှိတယ်ချစ်ခြင်းရှိတယ်စိတ်ရှိခြင်းရှိတယ်ကောင်းမြတ်ခြင်းရှိတယ်ခရစ်တော်ရဲ့အသက်ထဲမှာယေရှုမိုးပြန်တဲ့တကူရှိတယ်ခရစ်တော်ရဲ့အသက်ထဲမှာအကုန်ဆုံးရှိတယ်ကြွယ်ဝခြင်းရှိတယ်ကဲကျွန်တော်နမူနာနဲ့ပြခုနပြောတဲ့ဒီဥစ္စာကလူပေးတဲ့လူရဲ့ရုပ်သက်ထာဝရသက်ဒါကခရစ်တော်ရဲ့အသက်ခရစ်တော်ရဲ့အသက်ကဖယားရဲ့အသက်ခရစ်တော်ထဲမှာဘာရှိတယ်ဘာရှိတယ်အကုန်အစုံရှိတယ်တကိုးရှိတယ်ဖုံးရှိတယ်ပညာရှိတယ်ဉာဏ်သက်ခြင်းရှိတယ်ကြွယ်ဝခြင်းရှိတယ်အဲ့တော့ဖယားပြောတဲ့စကားနားထောင်နော် Without Christ you are nothing ဒီမှာကြည့်စမ်းအခု born again ခရိယန်တွေကအခုရှင်နေတဲ့အတက်ကသင်္ခါရအတက်ဒါပေမဲ့ယေရှုကိုယုံကြည်လက်ခံတော့ထာဝရအတက်ရတယ်ထာဝရအသက်ဆိုတာရုပ်သက်ရထားပြီဒါပေမဲ့ without Christ you are nothing without Christ you are nothing လို့ဘုရားပြောတဲ့အဓိပ္ပာယ်ကပါတယ် Christ is everything you are nothing လို့ပြောတာနဲ့အတူတူပဲ
ဒီလိုဆိုရင်တင်ရထားတဲ့ရုပ်တက်ကဘာရှိတယ်တော့ဘာရှိတယ်ဘာမှမရှိဘူးတကိုးမရှိဘူးဖုံးမရှိဘူးအာနာမရှိဘူးကောင်းတာမရှိဘူးငြိမ်သက်ခြင်းမရှိဘူးချစ်ခြင်းမရှိဘူးဒါကြောင့်မလို့အခုဘောနကဲနေစိတ်တိုးနေတယ်စိတ်ညစ်နေတာပေါ့သူ့ထဲမှာဒါဒီထဲမှာဒါအကုန်ရှိနေစိတ်တိုးစရာပါလို့တော့ချစ်ကြပါလို့ဒီနေ့ဒီတရားဟောဆရာဟောနေတော့မယ်စီလုံးကြပါချစ်ကြပါတီးခံကြပါခွင့်လွတ်ကြပါဒီဘောနကဲခရိယာနေချစ်ကြလားမချစ်ပါဘူးဘောနကဲဖြစ်ပြီးအတက်တရပြီးဒါနဲ့သူတို့ထဲမှာဆက်ရှင်ခြင်းရှိလားမရှိဘူးဖြောက်မှချင်းရှိလားကောင်းမြတ်ခြင်းရှိလားချစ်ခြင်းရှိလားဘာမှမရှိဘူးဘာဖြစ်လို့လဲဆိုဒါကြောင့်မလို့ဖျားပြောတယ် without Christ you are nothing အဲ့ဒီတော့ခရစ်တော်ကိုရမှတဲ့အသက်တာကျွဲဝါဒီဘက်ကအသက်ကရုပ်တက်ကကျွဲဝါဖြစ်တယ်ဗုဒ္ဓဘာသာကျမ်းဂန်ပြောတာရောခရိယန်ကျမ်းဂန်ပြောတာမှန်ဗုဒ္ဓဘာသာဘာပြောလဲလူသင်္ခါရပစ္စည်းသင်္ခါရဥစ္စာသင်္ခါရကြားဘူးလားခရိယန်ကျမ်းစာကြတော့ဘယ်လိုပြောလဲအခုမျက်စိနဲ့မြင်ရတဲ့ဒီကဘာကြီးရောဒီကဘာပေါ်မှာရှိတဲ့အရာအလုံးရောလူလွတ်ထားတဲ့အရာတွေအားလုံးမြင်နိုင်တဲ့အရာတွေလူရဲ့ပညာတွေအားလုံးဟာတနေ့ဘာဖြစ်သွားမလဲပစ္စည်းသွားမယ်ဘာဖြစ်မလဲပစ္စည်းသွားမယ်ရွေ့သွားွယ်ပြောက်တတ်ဤရွေ့သွားွယ်ပြောက်တတ်ဤဆိုတာပျောက်ပြက်သွားမယ်အခုလူတီဆောက်ထားတဲ့အဆောက်အဦကြီးပျောက်ပြက်သွားမယ်လူတီထွင်ထားတဲ့television တွေပျောက်ပြက်သွားမယ်လူတီထွင်ထားတဲ့ computer တွေပျောက်ပြက်သွားမယ်လူတီထွင်ထားတဲ့ telephone တွေ cell phone တွေပျောက်ပြက်သွားမယ်ဒီကဘာကြီးမှာကိုပျောက်ပြက်သွားမယ်အဲ့တော့ခရိယာန်တွေကောင်းကင်တဲ့မြေကြီးတစ်ဖန်ဆင်းပြီးတဲ့အခါမှာဖျားဖန်ဆင်းတဲ့ဟိုးကဘာတစ်မှာတွားနေရမှာအဲ့ဒီကဘာတစ်တွားနေရင်အဲ့ဒီကဘာတစ်မှာလူတီထွင်ထားတဲ့ electricity လျှက်စစ်မြည်ရှိတာမရှိဘူးလျှက်စစ်မြည်မရှိဘူး generator လျှက်စစ်ထွက်အောင်မောင်းတဲ့စက်ကောရှိလားမရှိဘူးဓာတ်ဆီရှိလားမရှိဘူးဓာတ်ဆီလည်းမရှိမော်တော်ကားရှိလားမရှိဘူးမော်တော်ကားလည်းမရှိဘူးစက်ပင်ရောရှိလားမရှိဘူးစက်ပင်လည်းမရှိဘူးကွန်ပျူတာရှိလားမရှိဘူးကွန်ပျူတာလည်းမရှိဘူးတယ်လီဗီရှင်းရှိလားမရှိဘူးဆယ်ဖုန်းရှိလားမရှိဘူးအခုဖျားဖန်ဆင်းတဲ့ကောင်းလာမယ့်နှစ်9000ဆုံးမှာဖျားဖန်ဆင်းတဲ့ကောင်းကင်တစ်မြေကြီးတစ်ဆိုတာလူလက်နဲ့လုပ်တဲ့အရာလူအုံနောက်နဲ့ဒီထွင်ထားတဲ့လျှက်စစ်လုံးဝမရှိပါလျှက်စစ်ပစ္စည်းမရှိပါကင်မရာမရှိပါဗီဒီယိုကင်မရာမရှိပါတယ်လီဖုန်းမရှိပါMercedes က Lexus ကမရှိပါစက်ပြီးလည်းမရှိပါအဲ့တော့နော်မအိုမနာမတည်တဲ့ယေရှုကိုယုံကြည်လက်ခံရင်ထာဝရအသက်ရတယ်အဲ့ဒါယုတ်တဲ့မအိုမနာမတည်တဲ့အသက်ဘယ်တော့မှမနာအဲ့ဒီခန္ဓာကိုယ်မျိုးတော့ရယေရှုကိုလက်ခံယုံကြည်တဲ့လူကလူတွေတော့လူတော့ပြန်ဖြစ်တယ်ဒါပေမဲ့အဲ့ဒီထဲမှာဘိုးမရှိဘူးအဲ့ဒီထဲမှာယေရှုမိုးမပြန်နိုင်ဘူးအဲ့ဒီထဲမှာဖုံးမရှိဘူးပညာလည်းမရှိဘူးစာလည်းမတတ်ဘူးဒီမှာအင်္ဂလိပ်စာဖတ်တတ်တဲ့လူတည်ပြီးတော့ဟိုဘက်ကဘာရောက်လဲအင်္ဂလိပ်စာလည်းမဖတ်တတ်တော့ဒီမှာချင်းစာဖတ်တတ်တဲ့လူဟိုဘက်ကဘာလဲရောက်ချင်းစာလည်းမဖတ်တတ်တော့
ဒီဘက်ကဘာမှာစာဖတ်တတ်တယ်ဟိုဘက်ကဘာလေးရောက်တော့ဗမာစာပါမိသွားတယ်ဘာဖြစ်လို့လဲဆိုရင်လူတီထွင်ထားတဲ့ပညာအားလုံးယူသွားလို့မရဘူးပျောက်ပြတ်သွားတယ်ခရစ်တော်ရဲ့တက်ကထာဝရတက်အဲ့ဒီအတက်ကနံတက်ဖြစ်တယ်အဲ့ဒီအတက်ကကြွယ်ဝတဲ့အတက်ဖြစ်တယ်အဲ့ဒီအတက်ကပညာရှိတဲ့အတက်ဖြစ်တယ်အဲ့ဒီအတက်ကတကိုးရှိတဲ့အတက်အဲ့ဒီကိုးကအာနာရှိတဲ့အတက်အဲ့ဒီအတက်ကခရစ်တော်ရဲ့အတက်ကချစ်ချင်းရှိတဲ့အတက်ခရစ်တော်ရဲ့အတက်ကဝမ်းမြောက်ခြင်းရှိတဲ့အတက်ခရစ်တော်ရဲ့အတက်ကကောင်းမြတ်ခြင်းရှိတဲ့အတက်ခရစ်တော်ရဲ့အတက်ကစိတ်ရှင်ခြင်းရှိတဲ့အတက်ခရစ်တော်ရဲ့အတက်ကနုညံ့တင်ငွေခြင်းရှိတဲ့အတက်ဝမ်းမြောက်ခြင်းရှိတဲ့အတက်ခရစ်တော်ရဲ့အသက်ကိုကြွယ်ဝတဲ့အသက်ကိုခေါ်ခရစ်တော်ရဲ့အသက်ကိုရဖို့ဖယားလိုခြင်း born again တိုင်းကိုဖယားကခရစ်တော်ရဲ့အသက်ကိုရစီခြင်းတဲ့ရုပ်သက်မအိုမနာမတည်တဲ့ရုပ်သက်တစ်ခုထဲနဲ့မကြည်နပ်စီခြင်းဘာကြောင့်လဲဆိုရင်အဲ့ဒီရုပ်သက်တစ်ခုနဲ့တင်ကျင်နိုင်ရင် without Christ you are nothing တကောမရှိဖုံးမရှိစိတ်ရှင်ခြင်းမရှိချစ်ခြင်းမရှိပဲနဲ့ပညာမရှိပဲနဲ့ဖယားဖန်ဆင်းတဲ့ကဘာတစ်ထဲကိုရောက်သွားတော့ဟိုရောက်ရင် Mercedes ကားလည်းစီးရမှာမဟုတ်ဘူး Lexus ကားစီးရမှာမဟုတ်ဘူးနေတာစိုက်ကားတော့စီးရအဲ့တော့တစ်ခါတည်းတတိပေးလိုက်တော့ယေရှုရဲ့ခွင့်လွှတ်ခြင်းကိုယုံကြည်လက်ခံယုံတဲ့ခရိယန်ကလူဆိုရင်တည်ပြီးလူပဲပြန်ဖြစ်တယ်ဒါပေမဲ့ဟိုဘက်ကဘာရောက်စိုက်ကားတော့မစီရခြေချင်းပဲရှောက်နှစ်ထောင်ပေါင်းများစွာရှောက်ဒီမှာကြည့်ခရစ်တော်ရဲ့အသက်က God's life ခေါ်God's life, God's nature. ဒါက human life, human nature. ခရစ်တော်ဒီဖယားစစ်လူစစ်ဖြစ်တယ်ခရစ်တော်ဒီနှစ်သက်ရှိတယ်ဖယားရဲ့အသက်လည်းရှိတယ်လူရဲ့ရုပ်သက်လည်းရှိတယ်ခရစ်တော်ဒီဖယားရဲ့ဤချင်းလည်းရှိတယ်လူရဲ့ဤချင်းလည်းရှိတယ်ခရစ်တော်ဒီတဘာဝနှစ်ခုအသက်နှစ်ခုကပါနှစ်ခုမှနေလို့ရတယ်ကောင်းကင်ဘုံမှာဖယားရဲ့ဝိညာဉ်နိုင်ငံမှာလည်းနေလို့ရတယ်မြေကြီးဆင်းလာပြီးတော့လူရဲ့နိုင်ငံမှာလည်းနေလို့ရတယ်မြေရှို့မိုးပြန်ခောက်တော့ခောက်ပြန်သွားလို့ရတယ်သူ့ထိုင်မှာဖုံးလို့ကအယောင်ကြီးကထွက်နေတယ်အလင်းထွက်နေတယ်လူတီထွင်ထားတဲ့အဲ့ဒီအလင်းကြီးမလို့လက်စစ်မီးမလို့ဒီနေ့ born again ခရိယာန်တွေကိုယေရှုပေးတဲ့အဖို့ခါဒီနှစ်ခုစလုံးပါထာဝရအသက်နှစ်မျိုးစလုံးပါနှစ်မျိုးစလုံးပေးထားတယ်အဲ့ဒါကိုနှစ်မျိုးစလုံးပေးပါရဲ့သားနဲ့ဒီနေ့ခရိယာန်ကနှစ်မျိုးမယူပဲဒီတစ်ခုထဲယူရင်တော့စိုက်ကားတော့မစီးရဘူးလို့တတိပေးတယ်ဒီဖယားပေးတဲ့ဒီနံတက်ကိုယူရင်ခရစ်တော်အတိုင်းဖြစ်တယ်ခရစ်တော်အတိုင်းဖြစ်တယ်ခရစ်တော်အတိုင်းတင်ထပ်တူထပ်မြဖြစ်ဖို့ပြလို့ရှိတယ်အဲ့ဒါကိုအင်္ဂလိပ်လို identification with Christ လို့ခေါ်တယ် Amen ခရစ်တော်အတိုင်းတင်ဖြစ်ဖို့ပြလို့ရှိတယ်ခရစ်တော်ပါဖြစ်တယ်ဖယားစစ်လည်းဖြစ်တယ်လူစစ်လည်းဖြစ်တယ်ဖယားအသက်လည်းရှိတယ်လူအသက်လည်းရှိတယ်ဖယားကြီးချင်းနဲ့ရှိတယ်လူကြီးချင်းနဲ့ရှိတယ်နှစ်နိုင်ငံမှာနေလို့ရတယ်မြေရှိုးမိုးပြန်သွားလို့ရတယ်တိတ်ကိုဖယားလူရှိတာဟာဖယားကြီးွယ်ခရဲကအာဒံဤဝတို့ကိုအေဒီဥယျာဉ်မှာဖယားကထာဝရအသက်နှစ်ခုပေးထားတယ်ကဘာဦးကျန်ပြည့်နှစ်မှာခရဲကအေဒီဥယျာဉ်မှာဖယားကမအိုမနာမတည်တဲ့ထာဝရအသက်နှစ်မျိုးပေးထားတယ်ဒီနေ့ယေ
ရှုကိုမိမိရဲ့ကယ်တင်ရှင်အဖြစ်လက်ခံသူဟုတ်ရင်ဖခင်ကထာဝရတဲ့နှမျိုးပြန်ပေးပရတိတုဥယျာဉ်ဖြစ်တဲ့အာဒံဧဝတို့နေခဲ့တဲ့ဥယျာဉ်ထဲကိုပြန်ဝင်ခွင့်ချက်ချင်းရချက်ချင်းရထာဝရတဲ့နှမျိုးရှိတခုကအပြည့်စုံရှိတခုကဗလာမတိဖြစ်အဲ့တော့ without Christ you are nothing ပဲဆိုတာဖျားပြောတဲ့စကားဟာတစ္ဆာစကားဖြစ်တယ်တတိပေးတဲ့စကားလည်းဖြစ်တယ်တင်ယခုနောင်တမရရင်တော့နောက်ကပါတိရောက်မှငိုကြွေးပြီးတော့အန်သွားခဲ့ကြရတာအထိအမှောင်ထဲမှာနေရတဲ့အထိဘုရားသခင်တင်ကိုမဖြစ်စေချင်ဘူးအဲ့တော့ကျွန်တော်ရှိရနေအထိဒီမှာရှိတော့အချိန်မှာအဲ့ဒီထာဝရတဲ့ကိုဘယ်လိုနီးနဲ့ဘုရားပေးနေတယ်လူဘက်ကဘယ်လိုခံယူရမလဲဆိုတဲ့ယာနီကိုပဲပြောမယ်ဟိုဘဟုတုတပြောမှာမဟုတ်ဘာကြောင့်လဲဆိုရင်အခုဘုရားပြောတဲ့ဥစ္စာကတီးဖို့ပြောနေတာမဟုတ်ဘူးယခုသင်ထဲမှာဖြစ်နေတယ်ဘုရားပြောတဲ့အတိုင်းဘုရားရစီခြင်းတဲ့အတိုင်းတင်ရနေတယ်ဖြစ်နေတယ်ဆိုတာပဲဘုရားလိုချင်တာဖြစ်တယ်အဲ့တော့ကျွန်တော်ကဟိုဘုဟုတုတတိယုံတက်လာပြောဖို့မဟုတ်တင်ဒီဖျားရည်ရွယ်ချက်တိုင်း identification with Christ ခရစ်တော်ဖြစ်နေတဲ့တိုင်းတင်ဖြစ်နေတာကိုပဲဖျားလိုခြင်းနဲ့ဆိုတာပဲပြောမယ်မဖြစ်ခဲ့ရင်တော့စိုက်ကားပဲစီးရမှာပေါ့စိုက်ကားတော့မစီးရအဲ့ဒီပဲတတိပေး Amen